ာမှာ NDU ပဲမေးပြီးမှာပါဘာလို့မေးပြရလဲဆိုလို့ရှိရင်ကျွန်တော်တို့ရွေးချယ်တဲ့အစိုးရကျွန်တော်တို့ကိုယ်တိုင်ပြည်သူ့ရဲ့ဆန္ဒအမှန်တကယ်ရွေးချယ်တဲ့အစိုးရကိုလည်းကျွန်တော်တို့ဖြစ်စီကျွန်တော်တို့ NDU ပဲပြတာပါ NDU ဖြစ်လာရင်ကျွန်တော်တို့ချမ်းသာမယ်လို့ရင်တိုင်းပြည်တိုးတက်သွားမယ်ဆိုတော့မျှော်လင့်ချက်နဲ့ပြတာဖြစ်ပြီးလဲအခြေခံစနစ်ကောင်းကြီးချမှတ်နိုင်မှုအတွက်အစိုးရကောင်းပြည်ရဲ့ပြည်သူလိုလားတဲ့အစိုးရကောင်းပြည်ရဲ့ဖြစ်လာမှုတန်တယ်လို့လည်းပြရတာပါတကယ်လို့ NDR လည်းပဲကျွန်တော်တို့လိုလားသလိုဖြစ်လာတဲ့အစိုးရမဟုတ်ခဲ့ရင်တော့မှပဲကျွန်တော်တို့ဆန္ဒနဲ့ပြန်ပြီးဖြုတ်ချနိုင်တဲ့ဥပဒေတွေဖန်တီးနိုင်တဲ့အစိုးရဖြစ်လာမယ်လို့ကျွန်တော်တို့ NDR လည်းပြရတာ